73စီရာအခုရဲ့ပိုင်းအတွင်းကြာစင်းတဲ့အပိုင်းကိုရောက်နေတယ်လို့73စီလုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်ပြည်ဖြိုးကျော်ကတင်ဆက်ပေးတော့ပါခင်ဗျာကမ္ဘာလုံးတိုင်းနိုင်ငံနဲ့စီးပွားရေးထိခိုက်မှုတွေအရတဆင့်73စီသုံးဆွဲမှုဟာလည်းကြာစင်းလာပါတယ်ကိုဗစ် -19 ဗိုင်းရပ်စ်ကူးစက်မှုဟာတရုတ်ပြည်မှာကူးစက်မှုထိန်းချုပ်နိုင်ခဲ့ပေမဲ့ကမ္ဘာနိုင်ငံကြီးတွေမှာတော့ဖြစ်ပွားမှုပြင်းထန်နေတာပါအဲ့ဒီပြဿနာတွေအရတဆင့် stock share ဈေးကွက်တွေကြာစင်းတာတွေဒေါ်လာဈေးတွေကြာစင်းမှုတွေပါဖြစ်ပွားလာပြီးတော့ရေနံစိမ်းဈေးဟာလည်းရေနံဈေးဟာလည်းနှစ်နှစ်အတွင်းမှာအနေဆုံးဈေးကိုရောက်နေတယ်လို့ဆိုပါတယ်အညာအသုံးဆွဲတွေရောတာပေါ့လို့ဆိုလုပ်ငန်းတွေရက်အညာဆိုတော့လေဟို73စီနိုင်ငံကစီးတွေကြာတာပေါ့နော်အဲဒါကစီးကြာတော့အဲ့ဒီအကြောင်းတရားတစ်ခုကြောင့်လည်းကျွန်တော်တို့ဒီမှာစီးတွေချရောင်းကြတာပေါ့လေဟုတ်နော်ကျွန်တော်တို့ဓာတ်ပြည့်ရင်း73စီစီးတွေကြာတာပေါ့ကျွန်တော်တို့73စီအသင်းနေနေရတော့ဒီစီးနှုန်းနဲ့ပတ်သက်ပြီးတော့အထွေထွေလုပ်ရတာမရှိပါဘူးမြန်မာနိုင်ငံမှာလည်း73စီစီးတွေကြာစင်းနေပြီးတော့အဓိကကြာစင်းရတဲ့အကြောင်းရင်းကတော့စင်ကာပူကတိုင်းမှာ73စီဈေးတွေကျဆင်းနေတာအကြောင်းလို့ဆိုပါတယ်73စီဈေးတွေဟာပြည်တွင်းမှာကျဆင်းလာပြီးမဲ့သုံးဆွဲမှုဟာလည်းတိုးမလာပဲကျဆင်းတာပဲရှိနေတယ်လို့ဆိုပါတယ်ဇန်နဝါရီနဲ့စာဖေဖော်ဝါရီမှာပို့ကြတယ်ပေါ့နော်အခုကျွန်တော်တင်တဲ့ဘတ်စာမှာလည်းပို့ကြမဲ့တဘောရှိပြီးတော့လုပ်ငန်းတွေရောအကုန်လုံးကခုနပြောလို့အနည်းနဲ့အများတော့နေသွားတာပဲလေဟုတ်တယ်မလားအဲဒါကြောင့်မို့လို့စီစီကျပေမဲ့အဝယ်ကတော့တောက်ကြီးလိုက်မလာဘူးသူတို့ကိုအခုကျွန်တော်တို့ဆိုလို့ရှိရင်မကြခင်ကတော့အကြောင်းနေဆယ်ရက်နေပြီကျောင်းရဲ့ပိတ်ကုန်ဟလာပြီးသွားတဲ့ပုံမှန်ဆိုများတာပေါ့နော်ဟုတ်ကဲ့နောက်တကြံပိတ်ရဲ့ပုံမှန်များတယ်အခုဒီနှစ်မှာတော့ကျွန်တော်ထင်တယ်တော်တော်ကြီးတက်လာမယ့်အနေထားတော့မရှိတော့သေးဘူးတော်တော်စင်အနေထားတော့လက်ရှိပြည်တွင်းဈေးကွက်မှာ92ဒက်စီတလီတာကိုအနေဆုံးဈေး900ကျပ်နဲ့95ဒက်စီတလီတာကိုအနေဆုံးဈေး620ကျပ်ပရီမီယံဒီဇယ်တလီတာကို980ကျပ်အထိကျဆင်းနေပါတယ်ကျွန်တော်ပြဖြိုးကျော်ပါခင်ဗျာ